ထိုင်းနိုင်ငံမြောက်ပိုင်းတပ်ပြည်နယ်မဲဆောင်မှာမြမလက်ဝိနီးပြတအူကိုတပ်ဖြတ်သွားခဲ့တဲ့လူသက်သမားတွေကိုရဲတပ်ဖွဲ့ကလိုက်လံရှာဖွေနေပါတယ်။ကိုလိုပဲအမည်ဖော်ပြထားတဲ့အသက်ဆက်ရှင်နဲ့အရွယ်မြမအမျိုးသားရဲ့အလောင်းကိုမဲဆောင်ဒေသအန်ဖန်လမ်းဘေးမှာဇန်နဝါရီ3ရက်နေ့ကတွေ့ရှိခဲ့တာဖြစ်ပါတယ်။ကိုဟာလက်ဝိပေါင်းပြီးဝစ်စင်ထားပြီးသူ့အသက်ကိုချမ်းသာပေးဖို့တောင်းပန်နေသလိုလက်ဘဝနှစ်ဖက်ပူးထားတဲ့အနေအထားနဲ့သိဆုံးနေတာဖြစ်ပါတယ်။အခင်းဖြစ်ပွားရာနေရာနီးမှာနေထိုင်သူတွေကသူတို့ဒေသမှာနှစ်တကူလက်ဝိပွဲကျင်းပခဲ့ပြီးနောက်အခုလိုလူသက်မှုနဲ့ကြုံခဲ့ရတာဖြစ်တယ်လို့ပြောပါတယ်။သိဆုံးသူဟာကျောမှာထိုးသွင်းတံရတစ်ချက်ရရှိထားတာတွေ့ရပေမဲ့လူသက်သမားတွေအသုံးပြုသွားတဲ့လက်နက်ကိုရှာမတွေ့သေးပဲအလောင်းကိုမဲဆောက်စည်းရုံသို့စစ်ဆေးဖို့ပို့ဆောင်ထားပါတယ်။ဒေသခံတွေကလူအများအငင်းပွားနေတဲ့ကြားခဲ့ရပေမဲ့သူတို့အန်ဒီရဲ့ဖြစ်လာမှာကိုစိုးရိမ်တာကြောင့်သွားမကြည့်ဝင်ခဲ့ကြဘူးလို့ပြောပါရယ်။သိဆုံးသူကိုငပြောပင်တွေအောက်မှာတွေ့ခဲ့ရတာဖြစ်ပြီးဒေသခံတွေကအယက်မူးပြီးအိပ်ပျော်နေတာလို့ထင်မှတ်ခဲ့ကြကြောင်းသိရပါရယ်။ရဲတပ်ဖွဲ့က CCTV မှတ်တမ်းတွေကိုစစ်ဆေးကြည့်နေချိန်မှာအရိညာကကိုရဲ့အပေါင်းအသင်းတွေလက်ဝိပ်ပွဲမှာအနိုင်ရရှိခဲ့ကြောင်းတွေ့ရှိခဲ့ပါရယ်။အဲ့ဒီနောက်သူတို့အောင်ပွဲခံနေချိန်မှာလူတစုနဲ့အငင်းပွားခဲ့ကြပြီးလက်ဝိပ်ပွဲနဲ့ဆက်ဆက်နေတယ်လို့ရဲတပ်ဖွဲ့ကယူဆထားပါတယ်။ကိုနဲ့လက်ဝိပ်ပွဲအနိုင်ရသူ2ယောက်ကအဲ့ဒီနေရာကထွက်ပြေးသွားခဲ့ပြီးလူတစုကနောက်ကလိုက်သွားချိန်မှာခိုက်ရန်ဖြစ်ခဲ့တယ်လို့ဆိုပါတယ်။ဒီလိုနဲ့ကိုတို့လူချင်းကွဲသွားပြီးရန်ရှာသူတစုကကိုလိုအမိရတဲ့အမျိုးသားကိုတတ်ပစ်ခဲ့ကြတာဖြစ်ပါတယ်။သူရဲ့မိတ်ဆွေ2ယောက်ကတော့လွတ်မြောက်သွားခဲ့တယ်လို့သိရပါဗျ။လူတက်မှုကျူးလွန်သူတွေဟာအဲ့ဒီဒေသကနေထွက်ပြေးသွားလောက်ပြီးလို့ရဲတပ်ဖွဲ့ကယူဆထားပြီးနိုင်ငံတဲကတောင်ထွက်ပြေးသွားလောက်ပြီးလို့ပြောဆိုထားပါဗျ။